အလုံးမလာပါဗျာဒီနေ့ကျွန်တော်ရောက်ရှိနေတာကတော့ဒါကျတင်းနဲ့ဒါတောင်ပိုင်းတိုင်းပေါ့နော်တက်မ6ငယ်မြေပေါ့ဒါကျတင်းနဲ့ဘက်ကိုကျွန်တော်ရောက်နေတာဖြစ်တယ်ဟိုကျတင်းနဲ့ကကျွန်တော်တို့တက်ခွင့်မှုဖြစ်တဲ့ဒါကိုတွေးကြီးနဲ့ဒီတက်ခွင့်မှုဖြစ်တဲ့ကိုရှေးကြီးတို့နဲ့တွေ့ဆုံပြီးတော့မှဒါသူတို့ရဲ့ရှေ့တန်းမှာစစ်စီမှာအမှတ်တရဖြစ်စီတဲ့အကြောင်းအရာလေးပေါ့ညီလေးအမှတ်တရဖြစ်စီတဲ့အကြောင်းအရာလေးပြီးရင်အားတက်ဆုံးတဲ့ဟာလေးအာပြည်သူတွေအားရှိစေမဲ့ဟာရယ်ပြီးတော့ပြည်သူတွေထပ်ပြီးအားရှိအောင်လို့ဒီဘက်ကအဖွဲ့ကြီးကအလုပ်လုပ်ပြလုပ်နိုင်ဖို့အတွက်ရှေ့တန်းတိုက်ပွဲတွေဆင်နွှဲနိုင်ဖို့အတွက်သူတို့မှဘာလိုအပ်ချက်ရှိမလဲဆိုတဲ့ဟာလေးတွေပေါ့နော်အဲ့ဒါလေးဟိုအက်ဒမင်ခိုင်မဆင်နိုင်မယ်ဆိုတဲ့ဟာလေးဒါအများအားဟိုကိုရိုးလည်းအများအားပြောနေကြပဲအဲ့တော့ဒီနောက်ကထောက်ဖို့ကတီးတီးတက်တက်တကယ်ဦးကိုဟိုလုံလုံလောက်အင်အားပြည့်ပြည့်မရှိဘူးဆိုလို့ရှိရင်ရှေ့ကိုသွားတဲ့လူအနေနဲ့လည်းနောက်ကိုစိတ်တဆင်းနေဖြစ်ရတယ်လို့လုံလလဆင်မတက်ရတဲ့အနေအထားမျိုးကြီးလည်းရှိတာပေါ့နော်အဲ့တော့အဲတခွဲမှုတကယ်ရှေ့တန်းမှာတိုက်နေတဲ့တခွဲမှုဒူတခွဲမှုတွေနဲ့လည်းအတွေ့နေပြီဆိုတော့ညီလေးကပဲနည်းနည်းသူတို့ရဲ့အတွေ့အကြုံလေးတွေရယ်ပြီးတော့လိုအပ်ချက်လေးပေါ့လိုအပ်ချက်လေးတို့ညီကိုနှစ်ယောက်ဝိုင်းပြီးတော့မေးသွားကြမှာပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်အဲ့တော့တခွဲမှုကိုတွေးကြီးဟဲ့မိုက်တယ်နော်အဲမင်္ဂလာပါဒါကိုရှေးကြီးဘာရှေးလဲဒါသူရှေးလုံးလုံးမှာခုံတော်မှတော့နှိပ်မိထားတာပေါ့နော်အဲအဲ့လိုမျိုးတကယ်ကိုရှေးတန်းမှာဖိုင်တာကြကြပြင်းခဲ့တဲ့အဖွဲ့တွေဖြစ်ပါလေအဲပြီးတော့ဒါတိုက်ဝဲဖြစ်စဉ်တွေဘာတွေမထုတ်ပြန်တာရှိပေမဲ့ပေါ့နော်အခုချိန်ထိပေါ့နော်စိုးစပါပြီဆိုနေအခုချိန်ထိပေါ့နော်အဲနည်းလေးပြောပြပါအောင်တိုက်ဝဲပေါင်းဘယ်နဲ့ပွဲတော့နှွဲပြီးသွားပြီဘယ်ပွဲအထင်ကြီးပွဲတွေပဲပြောဟိုတာမန်ငါရှန်ငါကြီးပြောမနေနဲ့ရတယ်အဲပွဲကတော့ရှေကူးကန်ပွဲရယ်ပြီးတော့ကျွန်တော်တောတော့ပွဲရယ်ပြီးရင်လက်ခတ်တောင်ပြီးရင်ဒီဘက်ရောက်တော့ဒီဘက်မှာရောက်ပေါ့ရေစခန်းရေစခန်းပြီးတော့ပေါ့ view ဟာပြီးတော့အမှတ်နဲ့ဒါထင်ကြီးကိုသိရမလားထင်ကြီးဒါတိတိမွားတွေမပါဘူးဒါရှေကျုံးခဲ့တဲ့ပွဲပေါ့ရှေကျုံးခဲ့တဲ့ဟာလေအဲ့ထဲမှာအမှတ်တရဖြစ်ကြရပါမရှိအမှတ်တရဖြစ်ကြရတော့ရှိတော့ပါသေးတယ်မလားတိုက်ပွဲဖြစ်နေတော့ဒီအမှတ်တရရှိမှာပဲလေအမှတ်တရရှိတာဒါမှမဟုတ်ထူးကြတဲ့အမှတ်တရတော့ဟောကျွန်တော်တို့ဒီဥစ္စာတောတော့မှာဆိုရင်ကျွန်တော်တို့ဘပောင်ဟောဒီအရှာလန်ကိုကျွန်တော်လမ်းတက်ပေးရတယ်လမ်းတက်ပေးရတဲ့အခါမှာအဖွဲမှားတာပေါ့သိရမလားကျွန်တော်တို့စစ်ကူလာတဲ့ထင်ပြီးတော့လမ်းတက်ပေးတဲ့အခါမှာတကယ်ကြတော့ဒါစစ်ကူမဟုတ်ဖက်နဲ့စကားသာပြင်းတဲ့အခါကျော်ပြေးရတဲ့အခါမျိုးပေါ့သိရမလားတောင်ပေါ်ပြန်တက်ပြီးပြေးရသူတို့ကကြတော့တို့ကကြတော့လမ်းပေါ်နေကျွန်တော်ကကြောရှူတဲ့ဆင်းပြီးတော့တောင်ပေါ်ပြန်တက်ပြီးပြေးရတာအဲဒီမှာတို့ကကြောကျွန်တော်တို့ပေါ်နေစီးပြေအောင်မယ်ကျွန်တော်ကကြောဒီတော့တောင်ပေါ်ကျွန်တော်မျက်ပြင်တွေဆွဲပြီးပြေးတက်နေရအဲ့လိုပုံစံမျိုးမှာတောက်ချောက်သူတို့ပြေးတာတော့တောက်ချောက်ခံရတာကိုသိရမလားဒါမှလည်းပြေးတာတယောက်မှတော့မထိခဲ့ဘူးသိရမလားလွတ်တယ်ပေါ့ပြေးရတော့ဟာကန်တယ်လည်းဆိုင်တော့ဒါတကယ်အမှတ်တရတွေပေါ့နော်အဲဒါပြောလို့ရသလောက်လေးပဲဒါပြောပြသေးရပဲရှိရပေါ့နော်ဒါနှစ်ယောက်လုံးကတကယ်ကိုမြေမှာအဲတည့်တည့်ဝင်လောက်ခဲ့တဲ့အဖွဲတွေဖြစ်တယ်ပေါ့နော်အဲ့တော့လောက်ရတဲ့အချိန်မှာရောအဲ့လိုခက်ခဲမှုတွေဘာတွေရှိလဲခက်ခဲမှုတွေဆိုတာပေါ့နော်ကျွန်တော်လိုအပ်ချက်ကတော့ရှိတယ်ပေါ့နော်လိုအပ်ချက်ရှိတယ်ဒါပေမဲ့တကယ်ကြုံတွေ့ရတဲ့အချိန်မှာမြေပြင်မှာကြုံတွေ့ရတဲ့အချိန်မှာအရေးကြီးလိုအပ်တဲ့အခက်ခဲတွေဘာတွေရှိလဲပေါ့နော်အဲဆိုတော့ကျွန်တော်ရဲ့လိုအပ်ချက်တွေကြောင့်မလို့ဒါမဆုံးရှုံးသင့်မယ်ဆုံးရှုံးလဲရတဲ့ဟာတွေမထိခိုက်သင့်မယ်ထိခိုက်ရတဲ့ဟာတွေဒါမျိုးတွေရှိမယ်ထင်တယ်ပေါ့နော်အဲအရာတွေကဒါပြောပြပေးစီခြင်းတယ်အဲဒီကဒါအဓိကတော့ဒါကူညီခြင်းနဲ့ပြည်သူတွေလည်းပိုသိသွားတာပေါ့လိုအပ်ချက်အနေနဲ့ကျွန်တော်တို့ကဒီ2021အကုန်ပိုင်းလောက်မှာတိုက်ပွဲတွေစဝင်ကြတယ်ပေါ့လေနော်အစိုးရနော်ဘာမှမလို့ကျွန်တော်အဲ့မှာဗာလွယ်ဗာလွယ်ပဲပါတယ်ပေါ့လွယ်တဲ့မှာကြီးပေါက်ပါတယ်တနက်ပါတယ်အဲ့လိုမျိုးစဝင်ကြတဲ့အချိန်ဒီတိုက်ပွဲတွေပြင်းထန်လာတဲ့အမျှပေါ့ဒီကိုရန်သူကလည်းကိုယ့်ကိုချိန်မုန်းတဲ့လက်နက်ပစ္စည်းတွေကအဆင့်ပို့ပို့မြင့်လာတယ်ပေါ့မြင့်လာသူကပဲမြင့်လာပြီးတော့ကိုကအကာအကွယ်မရှိဘူးဆိုရင်ဒါကတဘာဝမကြောက်လေကိုကလည်းပြန်တိုက်ရတယ်အဆင့်မပြေဘူးသိရမလားအဲ့လိုမျိုးဒီနောက်ပိုင်းကျတော့အစားတော့ဘာမှမဖြစ်ဘူးပေါ့လေအဲ့လိုတိုင်းတိုင်းနဲ့အဲ့လိုမထီးသင့်မဲနဲ့ဒီလက်နက်ကြီးအစားလေးဘာမှမဟုတ်တယ်ဒီလိုအစားသေးသေးလေးကဒီကိုရဲဘော်တောင်ဆုံးချုံလိုက်ရတာမျိုးဒီအဲ့လိုမဖြစ်သင့်တဲ့ဟာတွေဖြစ်တဲ့အခါကျတော့ကျွန်တော်တို့ဒီဟဲမတ်တို့ဒီကြီးကားတို့ဒါကြီးကားအပြားတွေပေါ့လေနော်အဲ့ဒါမျိုးလေးတွေဒါရဲဘော်တွေအတွက်ဒါမဖြစ်မဖြစ်လိုအပ်တယ်ဗျာသိရမလားလိုအပ်တယ်လိုအပ်တယ်ဆိုတာကရှိသင့်တယ်ပေါ့ရဲဘော်တယောက်ရှိသင့်တယ်အဲ့ဒါလေရှိရတာနဲ့ဖြစ်သွားတာမရှိလို့ဖြစ်သွားတာပိုခံစားရတာ။ဟောဒါလေးပါရင်တော့ तू မဖြစ်တော့ပါဘူးဆိုတဲ့ဟာဒီကိုရဲဘော်တရားမရှိရတဲ့အချိန်မှာပိုခံစားရတာ။အဲအဲကြောင့်မလို့ကျွန်တော်အဲ့ဒါလေးတော့လိုချင်တယ်ဟုတ်ရဲ့။ကိုရဲဘော်အားလုံးအတွက်ပေါ့လေ။လူစည်းအကုန်လုံးရဲဘော်ရှေ့တန်းထွက်ရဲဘော်အကုန်လုံးအဲ့လိုအပြည့်အစုံတော့ပါသေးချင်တယ်။အဲ့ဒါလေးတော့ရှိပါ။ဒါလည်းစိတ်မကောင်းဘူးနော်။အဲ့တော့ဟောဘော်ဒီလိုမျိုးဒီတကယ်တိုက်ပွဲတစ်ပွဲဆင်နွှဲလို့ရတယ်ပေါ့နော်တိုက်ပွဲတစ်ပွဲဆင်နွှဲလို့ရတဲ့အကြီးကအင်ကြီးမျိုးအကြီးကအုတ်ထုတ်မျိုးပေါ့နော်ဖနက်ကတော့ဒါထားတော့ပေါ့နော်ဖနက်ကတော့ကျွန်တော်တို့
ဒီသူ့ဟာသူတော်ထဲမှာအရှင်ပြာတစ်ခုခုလောက်ဆိုရင်တော့ဟိုဖြစ်တယ်ပေါ့အဲ့ဒီကြီးတကယ်ကြီးဒန်စပန်နာသားဒန်တို့ပါတော့အဲ့လိုမျိုးကာကွယ်နိုင်တဲ့ကြီးကအင်ကြီးမျိုးကြီးကအုတ်ထုတ်မျိုးဆိုလို့ရှိရင်ရောအဒီဈေးအပြင်ပေါ့နော်မြန်မာငွေဈေးနှုန်းအပြင်ပဲဖြစ်ဖြစ်ထိုင်းဘက်ဈေးနှုန်းအပြင်ပဲဖြစ်ဖြစ်အဲတကယ်လက်ရှိ quality မြင်မြင်သုံးဖို့ဆိုလို့ရှိရင်ဘယ်လောက်ရှိမလဲအင်ကြီးကြီးကအင်ကြီးတို့အုတ်ထုတ်တို့ကကျွန်တော်တို့ဒီကြီးကပြားပေါ့ဒီရဲဘော်ကြီးကပြားဆိုရင်ဒီဘက်9000 8000ပေါ့အဲအဲကြားမှာရှိမယ်ကျွန်တော်တို့ဒီဟဲမတ်တော့ဂျီကာအုတ်ထုတ်ဆိုရင်တော့ဘက်9000 6000ကြားမှာရှိမယ်ပေါ့ဒီ equipment ပေါ့ဒီ equipment ဆိုရင်တော့3-4000ကြားမှာရှိမယ်ပေါ့ဒါတော့ဒါဘာမှမပသေးဘူးပေါ့လေဒီ uniform နဲ့ဖက်နေပါမို့ဘောင်းဒီဂျီကာပြားရဲ့ equipment အုတ်ထုတ်ရဲ့ပဲအဲအဲ့ဒါကိုပဲသူအဲ့လောက်တော့ရှိမှာပေါ့နော်သူ့ဘောင်းဆိုဒါ2000ပတ်ဝန်းကျင်လောက်ပေါ့နော်ဟုတ်တယ်2000ပတ်ဝန်းကျင်ဘက်2000ပတ်ဝန်းကျင်ဆိုတော့မြန်မာငွေ23-24 thousand ပေါ့သူအဲဝင်းညင်လောက်ခုဈေးနဲ့ဆိုတော့အဲဝင်းညင်လောက်ပတ်ကြမှာပေါ့ဟုတ်ဆိုတာဘုံကကျောင်းလူငယ်တွေရဲ့အတက်ကဒီလောက်တော့မကတန်ပါတယ်ပေါ့နော်တန်ပါတယ်ဒီဘက်2000ပတ်ချလဲလောက်မကတော့တန်ပါတယ်ပေါ့နော်အဲ့တော့ဟိုပြည်သူတွေခက်ခဲတာကိုလည်းနားလေတယ်အဲဒါမဲ့ကျောင်းလူငယ်တွေရှေ့မှာတကယ်ကိုရဲဝင်းနဲ့တက်ပြီးတိုက်ခိုက်နေကြတာရှိတယ်ပေါ့နော်ကျွန်တော်ဒီရောက်တဲ့ချိန်မှာအဲ့လိုတကယ်မြေပြင်ကအခြေအနေတွေတည်ကျင်လို့ကျွန်တော်တို့တကယ်မြေပြင်ဆင်းခဲ့ကြရတယ်ပေါ့နော်ဆင်းခဲ့ကြတဲ့အချိန်မှာအချို့ဘွဲ့တွေကဗျာကျွန်တော်တို့ဆိုရင်သူတို့လောက်ဒါဆွဲရှိပါမလားကျွန်တော်မသိကြဘူးเนาะဟုတ်เนาะဒါ3နှစ်ကျော်လောက်အထိ4နှစ်ထဲဝင်နေတဲ့အချိန်အထိကိုသူတို့တွေဒီတော်ထဲမှာပဲခက်ခဲပေါင်းစုံလိုအပ်ချက်ပေါင်းစုံနဲ့သူတို့တွေရအောင်ရှေ့ဆက်နေကြတယ်ဒါဒီသူရဲကောင်းတွေလို့ပေါ့နော်ရှေ့ဆက်နေကြတယ်အဲဒါမဲ့ညနာတစ်ချက်မပြတ်ဘူးပေါ့နော်ညနာတစ်ချက်မပြတ်ဘူးအကုန်လုံးကစိတ်အားတွကြွပြီးတော့စုံမယ်ချမယ်ဒါရရတယ်ပြန်လာမယ်ဒီလိုမျိုးပုံစံမျိုးတွေနဲ့ပဲလုံနေကြိုင်နေကြတယ်ပေါ့နော်အဲ့တော့ဒီလူငယ်တွေရှိလို့လေဒီလိုမျိုးအသက်ပေးပြီးတိုက်ပွဲဝင်ပေးမဲ့သူရဲကောင်းတွေရှိလို့လေကျွန်တော်တော်လိုင်းရဒီစင့်ထိသွားနိုင်နေတာပေါ့အဲ့တော့ကျွန်တော်ထောက်ပံ့ပေးရမှာငွေကြေးလေးတစ်ခုပဲရှိတယ်ပေါ့နော်အဲ့တော့ဒီလူငယ်တွေစိတ်သက်မကြအောင်တော့ဒီငွေကြေးလေးတွေကျွန်တော်တို့ပံ့ပိုးစီခြင်းနဲ့ဒီလူငယ်တွေဒါစိတ်သက်ကြသွားပြီးတော့ဒီတော်လိုင်းမှာဆက်ပြီးမပါဝင်တော့ဘူးဆိုတဲ့အတွေးကိုတွေးကြည့်လိုက်ပေါ့နော်အကျောင်းတွေမတွေးရဘူးဒီချိန်ကအခွင့်အရေးဖြစ်တယ်ဒီချိန်ကစစ်ကောင်စီပြတ်သုံးဖို့ကြာရှုံးဖို့ပြိုလဲဖို့အတွက်အခွင့်အရေးဖြစ်တယ်အဲ့တော့ဒီကမ်ပိန်းလေးမှာကျွန်တော်ကတော့တက်နိုင်သလောက်လေးပါဝင်စီခြင်းနဲ့ပေါ့နော်အဓိကငွေကြေးတင်မဟုတ်ဘူးဒီထောက်ပံ့လိုက်တဲ့ဟာကစိတ်သက်အင်အားလည်းဖြစ်တယ်ဆိုတော့ဒါကျွန်တော်မိဘပြည်သူတွေသိစေချင်တယ်ပေါ့နော်ကျွန်တော်တပ်ဖွဲ့တွေကတကယ်လိုအပ်တဲ့ဟာပဲတောင်းတာပါအဲတို့တွေဒဏ်ရာရသွားရဲ့ဆိုရင်တော့မှတို့တွေပြန်လာဖို့အတွက်ပဲအမြဲစဉ်းစားနေတဲ့လူငယ်တွေဖြစ်တယ်အဲတော့ခုနပြောလို့ပေါ့နော်စပန်နာဇာဒီလောက်တိတိလေးတောင်မှကျွန်တော်ရဲဘော်တွေရဲ့အသက်ကိုနှုတ်ယူသွားနိုင်နေဆိုရင်အဲ့ဒီဟာကိုကာကွယ်လို့ရတဲ့နီလန်ရှိရသားနဲ့ကျွန်တော်ရဲဘော်တွေကအသက်ဆုံးရှုံးနေရရင်ဒါမတန်ဘူးပေါ့နော်အဲဒါကြောင့်မို့ဒီကမ်ပိန်းလေးကိုပါဝင်အားဖြည့်ပေးကြဖို့ကျွန်တော်တကယ်တောင်းဆိုပါတယ်အဲ့တော့ဒီဟာကဟိုဒီကြီးကအင်းကြီးမပါပဲကြီးကအုတ်ထုတ်မပါပဲနဲ့တကယ်ရှင်းတဲ့ဆင်းမြေပြင်ကိုတွားရမယ်ဆိုလို့ရှိရင်ဘယ်လိုပြောရမလဲဆိုတော့ဟိုစပယ်ယာဝီးမပါတဲ့ဟိုကားပြင်ဆင်ရေးကရိယာမပါတဲ့ကားတစ်စီးလိုပဲသူကတွားဖို့တွေတွားဖို့တော့ရှိတယ်ဒါပေမဲ့ तू လမ်းမှာချွတ်ချော်မှုတစ်ခုခုဖြစ်ခဲ့ရင် तू ကိုဘာကာကွယ်ပေးနိုင်လဲဆိုတော့ယုံကြည်မှု तू မှာမရှိဘူးငါမှဒီအုတ်ထုတ်တော့ပါတယ်ဒီအင်းကြီးတော့ပါတယ်ကွာဒီကြားထဲမှာထိလို့ရှိရင်လည်းပဲဒါငါ့ရဲ့ကံတရားပဲပေါ့ဆိုတော့စိတ်နဲ့သွားမှလည်းသွားမှသူကဘာမှမပါပဲသွားလို့ရှိရင်ဟာသွားရင်တခုခုဆိုတာနဲ့ကွာမြေကြီးခဲတော့ငါလာမှန်ရင်ဟုတ်တယ်မလားဒီအေးပလက်လမ်းပြီးတော့လဲဝါနိုင်နေဆိုတော့အတွေးမျိုးနဲ့ဆိုင်သူကယုံကြည်မှုနဲ့တကယ်ဟုတ်လုံလုံချုံချုံနဲ့ယုံကြည်မှုအပြည့်နဲ့ပေါ့နော်ခြေတန်းစိမြင့်ပြီးသွားနိုင်တာဖြစ်တဲ့အတွက်ဒါတွေကပြည်သူတူတယောက်ချင်းစီကဝိုင်းပြီးတော့မှတယောက်ကဘတ်1000တက်နိုင်တက်နိုင်100တက်နိုင်တယ်200တက်နိုင်တက်နိုင်ဝိုင်းပြီးတော့ဒါအင်အားဖြည့်တင်းကြမယ်ဆိုလို့ရှိရင်ဘာဖြစ်ဒီကျတင်းတဲ့တက်ခွဲကဟိုလူရည်ပြည့်ပြီးတော့မှရှင်းတန်းစိမြင့်ပြီးတော့ကောင်းကောင်းဆင်နွှဲနိုင်မယ်ပေါ့နော်အဲ့တော့အကိုကြီးလည်းဒီမှာဒီကိုရောက်တဲ့ဟာကဒီအခုဆိုလို့ရှိရင်ဒါဟိုတပတ်ဝင်းကျင်ဒီကြာခဲ့ပြီပေါ့နော်တပတ်ဝင်းကျင်ဒီနေခဲ့တယ်နေခဲ့တဲ့အချိန်မှာမဖြစ်ဘူးဆိုတဲ့တိုက်ပွဲမဖြစ်ဘူးဆိုတဲ့နေရာချီကိုမရှိတာမရှိဘူးအဲနေတိုင်းကြားနေရတော့ဆိုနေတိုင်းရှည်တန်းနေအတန်ကြားနေရတယ်စိတ်ကောင်းတဲ့နေဒီအောင်တရားစစ်ကြောင်းကြီးရတယ်တောက်လျှောက်တိုးပြီးတော့မှနော်တောက်လျှောက်ပစ်ခတ်နေတဲ့အချိန်မှာရဲဘော်တွေကလည်းဟိုလုံလုံချုံချုံပစ္စည်းပြပြဆုံဆုံနဲ့ရန်သူရင်ဆိုင်ခြင်းနဲ့စိတ်တွေလည်းသူတို့မှရှိကြတယ်ပေါ့နော်အဲအဲ့ဒီတွေဒါသူတို့နဲ့တွေ့တုံးဆုံတုံးလေးမှာအခုပြည်သူကိုဒီလိုလေးဝိုင်းပြီးတော့မှအုတ်ချက်တဲတဲ့ပွင့်နေနဲ့လူတရားဝါတရားဆိုလိုရယ်ဝိုင်းပြီးတော့မှစုပြီးတော့မှပံ့ပိုးကြမယ်ဆိုလို့ရှိရင်တို့လည်းပြည့်ပြည့်စုံစုံနဲ့စစ်တိုင်းနိုင်မယ်တော်လိုင်းကြီးလည်းဒီထက်မှကခီးပေါ့မယ်ဆိုတဲ့ဟာလေးပြောချင်တာပေါ့ပြောချင်တာပြီးတော့ဒီမျိုးလည်းဒ
ဒီ campaign နဲ့ပတ်သက်လို့ပေါ့နော်ဘလောက်ရခိုင်နှုန်းအဲဆိုတာဘလောက်ပမာဏ ठी comment ထားတယ်အဲပြီးရင်ဒီဥစ္စာကိုကာလဘလောက်ကြာအောင်ထိလုပ်မယ်ဆိုတာလေးလည်းတစ်ချက်ပြောပြပေးဖို့ပေါ့နော်ကျွန်တော်တို့ဒီ campaign ကာလတော့နလာသတ်မှတ်ထားရပေါ့နော်ဒါပေမဲ့ဒီငွေအမောင်းကတော့ကျပ်သိန်း3,000 3,000 ကျွန်တော်တို့မှန်ထားတယ်ဒီအခု campaign လောက်ရတယ်ဆိုတာလည်းကျွန်တော်တို့ဒီကျွန်တော်တို့ရဲဘော်တွေအတွက်ဒီဘယ်လိုပဲဖြစ်ဖြစ်ဒါခြေတန်းမြေပြင်မှာဆနာကျားတို့ပြောသလိုမျိုးဒီလုံခြုံမှုစိတ်လုံခြုံမှုနဲ့ရဲရဲဝံ့ဝံ့စက်တိုင်နိုင်မှုဆိုလေဟုတ်တယ်ဒီဘာမှမဟုတ်တဲ့ဆနာကြည်စားအသေးလေးရနေပြီးအသက်တစ်ချောင်းနှုတ်မသွားအောင်ကာွယ်တစ်ခုနေနေလေဟုတ်တယ်အဲကျွန်တော်တို့အနည်းသက်ဆုံးဆိုတချို့ရဲဘော်ဒီရဲရဲဆူဆူဝါးဝါးခံထားရတဲ့ရဲဘော်ကြီးရှိတယ်လေတကယ်တမ်းဆိုကွဲတာအဝေးကြီးဗျတည်ရမလားကွဲတာဘာမှမဆိုင်အဝေးကြီးကြအဲအဲ့ဟိုးကပြန်လာတဲ့အစအဆုတ်ကိုသွားထိတာအဲ့လိုမျိုးပေါ့အဲ့ဒါတွေရရတော့တော်တော်ဘယ်လိုကျွန်တော်တို့တော်တော်အိုက်ခံစားမှုတွေကတော်တော်အဆင်မပြေဘူးပေါ့အဲကြောင့်ဒီဟာလေးဒီ campaign လို့ကျွန်တော်တို့အောင်မြင်မြင်နဲ့ဖြစ်မြောင်ဖြစ်သွားအောင်အားလုံးရဲ့အထောက်ပံ့ကိုလည်းလိုချင်တယ်ဒီသူတွေလည်းကျွန်တော်တို့ခံစားကြရကိုနားလဲမယ်လို့ယုံကြည်တယ်အမေကတော့ကျွန်တော်တို့ဒါဒုတိယကြိမ်လောက်တာပေါ့ဒုတိယကြိမ်လောက်တော့ဘာပထမကြိမ်ကျွန်တော်တို့ဖြည့်တင်းတော့တော့ဖြည့်တင်းပါပဲကျွန်တော်တို့မလိုအပ်ချက်ကရှိသေးတယ်လေလိုအပ်ရှိတော့ကျွန်တော်ရဲဘော်တွေအပြည့်စုံတော့မတက်ဆင်ပေးနိုင်သေးဘူးမတက်ဆင်ပေးတော့တကယ်တိုက်ပွဲသွားတဲ့ခါကျရင်တိတာတယ်တိတာဆိုတာကိုကဒီကိုရှိမှာပစ္စည်းတစ်ခုကိုသိရမလားကြီးကားလေးတစ်ချက်ပိုင်းတော့ကျွန်တော်တို့သိရမလားရေမောင်တန်းတက်ဆိုတော့ကျွန်တော်တို့တက်လို့ရတယ်ပဲသိရမလားတစည်းမတရဲတယ်ခြာရဲတယ်ပြီးတော့ဘာတစည်းမဘာမှမပါဘဲနဲ့တက်ဆိုနေအခုလက်တက်နေတာပါပဲကျွန်တော်တို့သိရမလားမရှိလက်တက်တယ်ရှိလက်တက်တယ်တော့တက်မှာပဲအတိုင်းပဲသိရမလားဟိုကကိုအတွက်တော့ကောင်းတော့ပဲသိရမလားတော့နည်းနည်းကြီးကားပြားလေးပါတဲ့အခါကျတော့ငါရှိမှာဒါလေးရှိတဲ့အခါကျတော့ငါအတွက်အဆင်ပြေတယ်ပုံလို့ရတယ်သိရမလားဒီဥစ္စာလေးနည်းနည်းပဲဖြစ်ဖြစ်သိရမလားအဆင်ပြေတာပေါ့ဟုတ်အဲ့တော့လေဒါဒါကြောင့်တွေ့ကောင်းနေရတော့ဒါပြောတဲ့သလိုလေးပြောတာပေါ့နော်ဒါပေမဲ့သူတို့ရင်ထဲကခန်းစားချက်ကိုဒါမိဘပြည်တွေလည်းနားထောင်ရင်သိတာစီပါလေပေါ့နော်အဓိကတော့ဒီတွေ့ကောင်းနေကရေပြင်မှာတကယ်လုံနေတာပါအဲပြီးရင်ခုနလိုပေါ့ဘုခုနပြောလို့နေ့စဉ်နဲ့မြတ်တိုက်ပွဲရှိတယ်ဗျာဒီလားတိုက်ပွဲရှိတယ်ကျွန်တော်ရောက်နေတဲ့မြတ်အဖွဲတိုင်းအဖွဲတိုင်းပေါ့နော်ဒီနေရာမှာဒီနေ့ဒီအဖွဲစီမှာရောက်တယ်နောက်နေ့ကျရင်နောက်တစ်ဖွဲစီမှာရောက်တယ်အဲရောက်နေတဲ့မြတ်အဖွဲတွေတိုင်းမှာအာတစ်ဖွဲထွက်သွားပြန်ပြီတော့ချပြန်ပြီတစ်ဖွဲပြန်ဝင်လာပြန်ပြီဒီလိုပုံစံမျိုးနဲ့ပေါ့နော်နေ့စဉ်နဲ့မြဒါတိုက်ပွဲထဲမှာပေါဝင်လှုပ်ရှားနေကြတဲ့အဖွဲ့တွေကြီးပဲပေါ့နော်အဲ့တော့အားလုံးကဒီစစ်ရေးဖြစ်လို့တာပေါ့နော်ကျွန်တော်တို့ထုတ်ပြန်တင်တဲ့ဟာတွေမထုတ်ပြန်တင်တဲ့ဟာတွေဒီလိုမျိုးတွေခွဲခြားပြီးတော့ကျွန်တော်တို့စီစစ်ပြီးလှုပ်ဆောင်နေရတာဖြစ်တယ်တကယ်မြေပြင်မှာကျွန်တော်ရောက်လာတဲ့အချိန်မှာအကုန်လုံးကအားရစရာကောင်းတယ်အဓိကတော့ကျွန်တော်ကစိတ်သက်တွေပေါ့နော်စိတ်သက်တွေဒီသူရဲကောင်းနေဒီလူငယ်တွေရဲစိတ်သက်တွေကကျွန်တော်တို့တခါမှမမျှော်မှန်းထားဘူးပေါ့နော်အမြင်လည်းမမြင်ဘူးအဲကျွန်တော်စစ်တပ်ထဲမှာနေခဲ့ဘူးတဲ့စစ်တပ်ထဲမှာရှိတဲ့စစ်သားတွေကျွန်တော်တို့တကယ်ဟိုအဖြစ်ပါဆိုရဲကောင်းနေလဲမြင်ဘူးတယ်ဒါပေမဲ့ဒီလူငယ်တွေလောက်ကိုသူတို့မှစိတ်တက်အရေးချင်းခံယူချက်မရှိဘူးဒါအာမခံတယ်ဗျာအဲတော့ကြတော့ဒီလူငယ်တွေနေ့စဉ်နဲ့မြတ်တိုက်ပွဲဝင်နေရတဲ့အခါမှာနေ့စဉ်နဲ့မြတ်ထိခိုက်ဒဏ်ရာရတာကြီးလဲရှိကြတာပဲပေါ့နော်ဒါပေမဲ့လဲသူတို့မှဒီတက်ပိုပြည့်စုံနေဆိုရင်ဒီတက်ပိုတဲ့အောင်မြင်မှုတွေယူပေးနိုင်ဖို့ဆိုတာတေချာပေါ့ကျွန်တော်တို့ကတော့အာမခံတယ်ဒါသူတို့မပြောလဲမြင်နေရတဲ့ခံစားချက်တွေမိဘပြည်သူတွေလဲသိလိမ့်မယ်ပေါ့နော်အဲဒါကြောင့်မလို့ဒီ campaign လေးကိုကျွန်တော်ကတော့ပြည့်စေချင်တယ်ဒီပမာဏဆိုတာလဲဘာမှမဟုတ်ပါဘူးပေါ့နော်ကျွန်တော်ရှေ့မှာလဲဒီလိုပဲရုံရင်းကန်ရင်းနဲ့ပဲဒီလိုဒီလိုမျိုး campaign တွေလုပ်တဲ့အခါမှာတက်နိုင်တဲ့လောက်လေးပါဝင်ပြီးတော့ဖြည့်တင်းပေးကြတာပဲပေါ့နော်အဲအချို့ဆိုလဲဒါကြီးကတခုတက်နိုင်လဲတက်နိုင်တယ်ပေါ့နော်ဒါမှမဟုတ်လဲ2ယောက်3ယောက်ပေါင်းပြီးမှပစံ5,000 6,000 10,000 ဒါမျိုးလေးလာပြီးပါဝင်လို့လဲရတယ်ပေါ့နော်အဓိကတော့ကျွန်တော်ဒီပမာဏလေးပြည့်စည်ချင်တာပဲသိတယ်ငါပေးတာနည်းသွားမလားဆိုတဲ့စိတ်နဲ့မပါဝင်လိုက်ရဘူးဆိုတာမျိုးလဲကျွန်တော်ကမဖြစ်စေချင်ဘူးပေါ့နော်အဓိကတော့ကျွန်တော်တို့နိုင်ငံကောင်းစားဖို့အတွက်ကိုကျွန်တော်လူငယ်တွေကတက်ပေးပြီးလုပ်နေတယ်ကျွန်တော်တော်လံပြည်သူတွေကငွေချစ်ထောက်ပံ့ပေးနေတယ်ဒါမျိုးလေးသဘောထားပြီးတော့ကျွန်တော်ကတော့ပါစီချင်တယ်ပေါ့နော်အဲ့တော့တကယ်ကျေးဇူးတင်တယ်ညီတို့နော်ကဲဟောတကယ်ရှေ့တန်းမှာတကယ်လိုအပ်နေတဲ့အရာတွေကိုလည်းကျွန်တော်တို့ပြည်သူသူတို့ရဲ့သူတို့ပြောတဲ့ဆိုတဲ့ဟာရယ်သူတို့ရဲ့မျက်နှာပေါ်မှာပေါ်လင်နေတဲ့ခံစားချက်ကိုလည်းဒါပြည်သူအနေနဲ့ဒါကျွန်တော်တို့ကဂျားကန်ဖော်ထုတ်ပေးတာပေါ့နော်ပြည်သူနဲ့သူတို့နဲ့ဓာတ်ရိုက်ထိတွေ့အောင်လို့ကျွန်တော်ကဂျားကန်ဖော်ထုတ်ပေးတာဖြစ်တယ်အဲ့တော့ပြည်သူလူထုအနေနဲ့လည်းတက်နိုင်တယ်မြတ်ဒီ campaign လေးကိုအဲ1000တက်နိုင်တက်နိုင်500တက်နိုင်တက်နိုင်နော်ဝိုင်းဝန်းကူညီပေးကြပါလို့ပြောကြရင်လည်းကျွန်တော်တို့ရဲ့စကားဝိုင်းလေးကိုညီကုန်းချုပ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဗျ